ဆွေးတိုင်ဆွေးရင်ဖေးလာချင်းပါမလဲခလေးတို့ရေဖြာလို့နားလို့မသက်သားလို့လာကြရတာအစိုးရစီကနေကြတော့တမီတမောကြီးစောင့်ရတယ်အလုတ်ကန်ပြက်လို့တော့စေတိုက်ကိုပိုက်ဆံကုန်ခန်းပြီးလာရတာပေါ့စူးမာတို့ရှေ့ကုန်တန်လျရင်ထိုင်နေတော့လူကြီးကခင်းကြီးကြီးပြောနေလေသည်အဝိစားခဏနဲ့နဲ့ဖနောက်ဘက်ကပါနေတော့ဂျပန်ဖက်နဲ့တို့ကိုကြည့်၍လူချမ်းသာမဟုတ်ကြောင်းသိနိုင်လေသည်အစိုးရစီကနေတမီတမောဆောင့်
ဆောင်တော့ဆောင်ရသည်တာဖြင့်လူနာများဆောင်နေစဉ်ထိုင်ရင်ခြားသောခုံတန်းရလေးတွင်တုံးလေးဦးမပြည့်ရှိနေတတ်လေသည်စင်းရဲသူလေးပါသည်ချမ်းသာသူလေးပါသည်ခုံစွန်းတွင်ဘာစကားမှမပြောဘဲညီငယ်တက်တက်ထိုင်နေသူကစူးမာတို့ចောင်းလာရှိစောက်ဆိုင်မှဦးလေးကြီးဖြစ်သည်စူးမာတို့ကမှတ်မိပုံမရတခါတည်းစူးမာတို့ကတ်တုံးဆောင်တောင်းကားလေးစကားချွတ်ချွတ်ပြောရင် ကတ်တုံးဆောင်များယူပေးတတ်သည်သူမိမ့်မသည်ညီမကောင်းသဖြင့်အိယာရဲတွင်လဲနေသောနာတာရှိယောဂါတယ်ဖြစ်တောင်မွှေးလဲရင်ဖိုးသူတော်ထူနိုင်တဲ့ကွဖိုးသူတော်လဲရင်ခက်မင်းဦးလေးမိမ့်မနေမကောင်းတဲ့ခြားတဲ့ဦးလေးပါယောဂါရပြီးအိယာရဲလဲမှာကြောက်တယ်ဒီကလေးတွေကိုစိတ်မချလွန်းလို့ပါဟုသူဒီတခါကညှီးဖူးလေသည်သူတွင်တာသမီ၃ယောက်လောက်ရှိအောင်မြည်ထင်သည် စူးမအသေးချာတော့မမက်မီရခုလေသူဖျားပြီးအိယာရဲလေမြီကိုတွေးရင်စိုးရိမ်နေပုံရသည်သူပေးတယ်ခက်ခွာခွာထိုင်နေသောမိမကြီးဒီကညနေသားမချူလာကြည်အနှွေးအင်းကြီးအမွှေးပွားကြီးကိုထပ်ဝေးပြီးရှူစင်းရှူနေသည်ဖြင့်ဖျားကျင်ချင်းရှိနေဟန်ရှိသည်နှခမ်းနေချေတာပြီးအဖျားကော့ကစွေးထားသောညခုံးနဲ့နဲ့တို့ကြောင့်ဖျားနေသည့်သူနှစ်ကလုံးဝမတူပေ နားတွင်ပန်ထားသောစိတ်နှက်ကကြီးတွေကတဖြက်ဖြက်လက်နေသည်ဖိဖေခန်းထဲမှလူနာထွက်လာသောအခါမိမကြီးသည်သူ့ရဲ့နှစ်မလိုက်အောင်ပေါ်ပါးစွာထားလိုက်လေသည်ထို့နောက်စေကန်တဲ့သို့ခတ်တုတ်တုတ်ဝင်သွားသည်အာဒီယန်ကြီးကြီးအကြည့်ဘူကြတာပဲဦးလေးကြီးတွေကသူ့ရင်ရောက်တာကိုတုကမကြည့်မနဲ့ပြောလို့ဒီကိုဘိုထွေးဒီကိုတုကိုကြည့်ပြီးရှိလေသည် ကိုတူဒီမကြည့်မနဲ့စကားပြောခဲ့လာတော့ကြောင့်ဖြစ်သည်စူးမာနှင့်ကိုတူတို့နှစ်ဦးသာကိုဘိုထွေးကိုဝဲရချံရံလျက်ထိုင်နေကြရသည်ကိုဘိုထွေးသည်ဖိဖိလက်ယုံဖြစ်သည်မမေကိုလေးကူရသည်သူ့အလုတ်ကိုမမေရရပြရင်ခဲရင်သည်အသေးချာတွင်းလင်ကတအိမ်လုံးသူ့ပပလျင်တိတ်မပြီးချင်ဖိဖိစေခန့်တွင်ငွေသိမ်းသူစေးပေးသူမှလည်းသူပဲဖြစ်သည်အိမ်တွင်လည်း အားမနေပဲခြံရှင်းတိပင်ဆိုင်နေတတ်သည်တခါတည်းမိမိမအားလျင်စပိန်လေးဆွဲပြီးဈေးတို့ပြေးရတတ်သည်ယခုအခါတွင်ကစူးမာကျေးဇူးကြောင့်ပြတ်သားသောစပိန်ကိုစပိန်ပြင်ဆိုင်သို့ပို့ထားရသဖြင့်သူခမရတခါတည်းချီလင်းကြည့်ရရှာသည်သူအင်ဂေဟာသည်ကားယုံနှင့်တွဲလျက်ရှိသောတယောက်ခန်းလေးဖြစ်သည်ဖေဖေယောမိမိပါကိုဘိုထွေးကို တွေ့တာရင်ချတယောက်လို့ယုံကြည်စိတ်ချကြသည်စူမာတို့လူမင်းတိကလေးကကိုဘိုထွေးကိုအင်တာတူးအနေနဲ့အကျွမ်းဝင်ခဲ့ရသည်ကိုဘိုထွေးအနေနဲ့လဲစူမာတို့ကိုတူရင်းတိုင်းလို့ချစ်ခင်အလိုလိုက်လေရှိသည်သို့သောနေရာတကာဆက်ဆက်ဆုစုနိုင်သောစူမာထက်တွေ့တွေ့ဆဆပြောတတ်ဆိုတတ်သောကိုတူးကိုပိုပြီးချစ်ခင်ရန်ရှိလေသည်ဟဲ့ကိုတူးဒီလိုမပြောရဘူးကွာ အဲ့ဒီလိုယောဂမရှိယောဂရှာနေတဲ့မိမကြီးတွေရှိလို့စိတ်ဓာတ်တွေစတာလားသူတို့ကိုကျေးဇူးတင်ရမယ်သူကဘာဖြစ်တာလဲနာစီတာခေါင်းကိုက်တာလောက်ပါပဲကွာအိုးဒီလောက်လေးများသူတို့ကအဲ့ဒီလောက်ကိုအကြီးကြီးချက်တာပဲကွာစိတ်တိုက်လာပြီးစိတ်ထိုးတော့အလကားနေဖြစ်နာတာပေါ့သူတို့ဖြစ်နာမှပြုတ်တယ်ထင်တာကိုနေုံကိုတူစကားတိမ်မများနဲ့ကိုဘိုထွေးဒီစေကန်ထဲမှာထွက်လာသူပေကန်တော့ ဆောင်ရွက်ဖြူလေးကိုလှမ်းယူလိုက်သည်ဆောင်ရွက်ပေါ်တွင်ရေးချစ်ထားသောစာလုံးများကိုစုမှနားမလဲလုံးဝမသိသို့သောကိုဘိုထွေးကမူအလွေတကူပင်တိပုံရသည်အညိုရောင်စေပလင်းကြီးထဲမှစေးလုံးဖြူဖြူလေးနှင့်တည်သက်စွာထုတ်လိုက်လေသည်ထို့နောက်စေးလုံးဝဝလေးများကိုယူပြန်သည်မင်းဆက်စာထမင်းစားပြီးတခါညနေထမင်းစားပြီးတခါစင်းနှမျိုးကိုတလုံးစီရောတောက်ပါ ကဲလာသောအစိတ်တန်းကိုပြန်၍အန်းရင်မှလိုက်သည်တင်းစီနေသောစေပလင်းများကို၎င်းစောက်နေသောသူများကို၎င်း
အန်ဆွေးထင်းမှငွေဆက်ကူများကို၎င်းစူးမသည်တလစ်စီကြည့်နေမိလေသည်ခန်းစီဖြူဖြူကန်ထားသောစီကံထဲတွင်လည်းဖြူဖြူကိုတခါတည်းရန်လှမ်းမြင်နေရလေသည်ညင်သွက်လက်စွာလှုပ်ရှားနေသောထမိန်နီနှင့်သူနာပြုတ်ဆီယာမလေးကိုလည်းရေကနေရေကနေတွေ့ရတတ်သည်စူးမသည်ဟိုကြည့်ဒီကြည့်နှင့်ညီသက်စွာထိုင်နေရသည်ကိုကြည့်ရလာလေသည်စူမာတို့စံပြောရာမကြီးပင်ရိတ်ညိုညိုကိုတတိယမိသည်ညီသက်စွာထိုင်နေရမည်အစားမကြီးပင်ခိုင်းကိုဆွဲခုံနေရလျင်ညီညာကောင်းလေမည်နီဟုတင်တင်တတတွင်းနေမိလေသည်ဘဘတွင်တယောက်လေးဒီချိန်ဆိုလျင်မကြီးပင်အောက်သို့ရောက်နေကြဖြစ်သောကိုတူးကိုလာဆောင်နေလိမ့်မည်ထင်သည်သူလည်းထင်းတယ်လဲမလကာဒီပပွားကြီးများပါလာဖို့ရာကျင်းတည်သည်သူဒီမဟုတ်လိမ္မောချွတ်ချင်းမှုမှုလေးများကိုယူလာမည်ဖြစ်သည်ရုပ်စွာဆုံးဘာမှမပါလျင်ဘဘတွင်သည်စုမာတို့အားမုတ်ဝဲစားရန်မဖို့တမက်စီပစ်တက်လေသည်ကိုတူးရင်ဘဘတွင်ကြီးတော့မကြီးပင်အောက်ကိုရောက်နေပြီထင်နေအေးကွာတနာပါလေသူလိုက်ရင်မလကာဒီတွေပါလာမှာနင်ကတော့ဒါပဲဘာဖြစ်လဲသူမလကာဒီတွေကပွားလေးပွားလေးချိုလေးချိုလေးခုနေစားရရင်စိမ့်မယ်ငါကတော့မလကာတိမစားရရင်နေပါစေဘဘအတွင်းစီခဏလောက်တော့သွားခြင်းနေဘာဖြစ်လို့တနာလို့ပါငါကိုမတွေ့ရရင်သူ့ခင်ဗျာစိတ်ကောင်းမှာမဟုတ်ဘူးသူ့ကိုများပပလို့ခေါ်လိုက်ရင်သူ့မျက်နှာကိုပြုံပြုံသွားတာပဲတည်သွားတဲ့ကိုငယ်လေးကင်ကောင်းနေနော်အိုးသူ့ဖေကသူ့ကိုဒီလောက်ချစ်တာကင်ကောင်းတာပို့ဒုံများကြတော့ဖေတို့မမေတို့ကမှချစ်မှမချစ်တာအာကိုတို့ရနင်းနေပပတော့ချစ်မှာပေါ့အေးလေအနည်းပါတော့ချစ်မှာပေါ့ဒါပေမဲ့ဘဘတွင်လောက်တောင်းငါ့ကိုဂယုမဆိုင်ဘူးစုမာဒီဘာပြန်ပြောရမည်မသိသည့်အတွက်ကိုတို့ရစပင်တုတ်ကက်ကက်လေးကိုကြီးကြည့်နေမိလေသည်ကိုတို့ခမယာဘဘတွင်ကောင်းမှုကြောင့်ကတုံးတတာဘေးမီလေးနှင့်ဖြစ်သွားရလေသည်စပင်တူတူကိုကြည့်နေမကြသဖြင့်ဘေးမီနှင့်ကိုတူးကိုကြည့်ရသည်မှာကြောက်စီစီဖြစ်နေသည်ဘဘတွင်နှင့်ကိုတူးတို့နှစ်ဦးတဦးစပင်ကိုတဦးတပြိုတပါတလိစီညှက်ခဲ့ကြသည်ထင်သည်ရုပ်ပြက်စင်းပြက်ဖြစ်နေတော့လေနှစ်ဦးစလုံးစိနဲ့နေကြသည်ဘာလဲကိုတူးကကိုတူးစပင်ကိုလှစ်ကလေးစိုက်ပြိုးခင်းတွေလိုအထစ်လိုက်အထစ်လိုက်လှုပ်ပြစ်လိုက်တာကိုဂယုစိုက်တယ်ပြောတာလားဟုတ်ပါဘူးစုမာယညင်ကလေးနားဝေးလိုက်တာသူဘာပဲလုပ်လို့စေတနာနဲ့လုပ်တာဟာသူစိတ်ကကိုမကောင်းတော့တလွဲပဲဖြစ်ချင်ဖြစ်တာပေါ့ဒါပေမဲ့ငါ့ကိုတက်ကြီးဆိုင်တယ်မမီတို့ကဘဘတွင်ချင်းတလောက်တောင်ငါ့ကိုမချစ်ဘူးဂယုမဆိုင်ဘူးအင်းနော်အဲ့ဒါဘာဖြစ်လို့လဲအလက်ဖြစ်လို့လားယင်ဒါမှမဟုတ်စူးမာတို့စာမကျက်လို့စော့လို့စိုးလို့လားစူးမာဒီမိမိပြပြနဲ့ပြောရင်ပေါ်လျောင်တောက်ပနေသောစပွဲပေါ်ရှိတသားခွက်လေးများကိုလက်ညှိုးနှင့်ရှောက်ဆွေးနေမိသည်အလေတွင်ရစ်ပြီးဝိုင်းသွားသောတသားခွက်လေးများသည်ချစ်စပွဲကောင်းလာသည်မိုင်းညွညွနှင့်အရစ်ထနေသောအခွက်လေးများကိုမမကြီးမြင်လျင်အင်ကြီးချုပ်ဝစ်ခြင်းသည်ဟုပြောမိဖြစ်သည်ကိုဖို့ထွေးရီပြီလီကျွန်တော်ပတ်စံအံ့ပေးမယ်လီဒီတိုင်းထိုင်ရတာပြင်းလာပြီကိုတူးသည်ကြည့်လာဟန်နဲ့ကိုပိုထွေးပေးတို့ပြန်ကက်သွားသည်ငွေအန်းရန်ဟန်ပြင်းနေသည့်ကိုတုကိုငေးကြည့်ရင်စူးမာသည်မကြီးပင်ရိတ်ကိုသာတတိယနေသည်ဖဖေးစည်းကွက်နေဗနီးရဲ့ကြောင်းအောင်အခြေချုပ်ချုပ်ခံရအောင်မြင်မသည်စူးမာစိတ်ကျဉ်ကျက်လှသည်ပြင်းလွှမ်းခုန်ပေါက်ကစားရံမဆူထားနှင့်စကားကိုပင်စစ်စစ်မပြောနိုင်သောအရက်တွင်ကြာရှည်နေပါကပြင်း၍တည်သောမသားဟုသည်မြမပြည်တွင်ဥဥဖြားဖြားပထမဆုံးပေါ်လာမည်ဖြစ်သည်စုမလေးပြင်းလာပြီ။လာပြင်းရင်ဒီမှာဆေးလုံးလေးတွေလာပြီးထုတ်ပေးလေ။ကေလာဒီပလင်းတွေကဆေးဖြူရှိလို့ဒီထဲကဆေးတောင်လေးတွေကလီလို့ဦးလေး။အေးဒါ၆နိုင်ကြတစ်ခါတော့နှဲ့ရစာပဲ။ကိုဘိုထွေးသည်စုမကိုခိုင်းရင်တစ်ဆက်သေးဆေးညွန့်ကိုပါပြောနေသည်။စုမသည်ဆေးယူမည်လူနာကိုကြည့်ပြီးအတငယ်အပြင်းပြေသွားသည်။စုမတို့အကြောင်းနာကစောင်းဆိုင်မှာဦးလေးကြီးဖြစ်သောကြောင့်ဖြစ်၏။သူဘေးချင်းကစီကနေဝင်သားဒီကိုပြီးစုမမတိလိုက်ပြန်ထွက်လာမှပင်တတိထားမိတော့သည်စုမသည်ပြုံးဆက်ဆက်လေးဖြစ်သွားသည်ကိုဘွထွေးညွှန်ပြသောပလင်းများအထက်မှစီးဖြူ16လုံးနှင့်စီးတောင်ရှစ်လုံးကိုတတ်တတ်လေးထုတ်ပေးလိုက်လေသည်ထို့နောက်ကိုဘွထွေးထုတ်သည့်အတိုင်းအနားတက်လေးများချို့က
ထုတ်လိုက်သည်အရာတွေကို6နာရီကြာတခါတော့လေးရစာပဲစေးထုတ်ကလေးများကိုကမ်းပြလိုက်ရင်ခက်တိုးတိုးပြောလိုက်သည်ဦးလေးကြီးခင်ဗျာတော့ဘာမှမသိရှာဈာတွေမှစူးမတယောက်စေတနာမိုးတွေဝေဖာဖြိုးပြီးမြမစေးတကူနှင့်စေးတွေကိုနှက်စာတိုးပြလိုက်မှန်လေတိပုံများစေးတို့များကိုလှမ်းယူပြီးကိုတုကို12ရက်ကမ်းပြလိုက်သည်ကိုဘိုထွေးသည်စေးစာရွက်ဖြူလေးများကိုဖမ်းရင်ငါးချက်ပြန်အပ်လိုက်ကိုတူဟုပြောလိုက်ပြီးကိုတူသည်ဗစက်ကဟုတ်ကဲ့ဟုပြောရင်စေရန်နှစ်ရွက်ကိုယူကာအန်ဆွေးရရှိနှစ်စေရန်တစ်ရွက်ကိုပြန်ပေးလိုက်သည်ကိုဘိုထွေးကအမှတ်မဲ့မှုမမြင်တော့လေစူးမာသည်ကိုတူပြန်ငွေကိုကြည့်ပြီးနှလုံးပြသွားသည်ကိုတူများမှားသလားဟုကြုံးမြင်ဟန်ပြင်လိုက်မိသည်ဦးလေးကြီးသည်လေနှစ်စေရန်ကိုအမှတ်မဲ့လှမ်းယူပြီးအထဲထက်ကန်ဒီမှတတိထားမိပုံရသည်တအံတော်နှင့်ကုတူအားလှမ်းပြုံးမီပြုသည်ဒါဖိဖိစေးတိုက်ပါကျွန်တော်တို့ကုသိုလ်လုပ်တာပါဦးစေးကမပေးပါနဲ့ကုတူကလက်ကာပြီးခက်တူတူပြောလိုက်သည်ကိုဘိုထွေးကမူစားပုံများနားကိုကားနေအောင်ဆင်ထားသောစုမာကမူစားပြစ်အောင်စားလိုက်လေသည်တာတို့ဗျာတာတို့တာတို့သူတို့ကောင်းကြီးတို့တတွေဖုံးကြီးပါစေအသက်ရှိပါစေတစ်ချိန်လုံးစကားလုံးဝမပြောဘဲညင်ချက်သားကောင်းနေသောဦးလေးကြီးသည်နှစ်စေတန်ကိုအိတ်ထဲထည့်ရင်လက်လေးစာတာဓုခေါ်နေသည်ဘာမှနားမလည်လိုက်သောကိုဘိုထွေးသည်အချောက်တိုက်တာဓုခေါ်ပြီးစုရီတပုံတစ်ခေါင်းကြီးပေးနေသောဦးလေးကြီးအားဦးကြောင်ကြောင်ကြည့်နေလေသည်ကိုတုကတော့မင်းတိန်လှသည်တကယ်အလုတ်ကြီးကန်ကြီးလုံနေသူကဲ့သို့ခန့်ထည်တဲ့ထားရင်ကိုဘိုထွေးကိုပင်ပြုံးပြလိုက်ပေးသည်စောင်းဆိုင်မှဦးလေးကြီးကိုစုမာကဲ့သို့ကုတူလေးမှတ်မိပုံရသည်စုမာကကတ်တွန်းလောက်သာအဖက်များသူမို့ဝိထုကိုပါဖက်သောကုတူလောက်စောင်းဆိုင်သို့မရောက်တတ်ပေကုတူကစုမာထက်ပိုမိုအယောက်များသည်ထို့ကြောင့်လေသူတို့တတွေ၏မပြည့်စုံသောဘဝနှင့်နွမ်းပါသောအခြေအနေကိုသဘောပေါက်ခဲ့ဟန်ရှိသည်စုမာကဘိုးဘိုးအောင်လုပ်ပြီးဆေးကိုနှစ်ဆတိုးပြုံရှိသေးသည်ကုတူကမူဘိုးဘိုးပြောင်ဟန်ဖန်ဆင်းပြီးတစ်စိမ့်နှစ်ရက်ကို20ရက်တရွက်အတွင်ဖန်တီးပြီးအင်းလိုက်ပေးပြီးကိုဘိုထွေးတာသည့်လင်းငကူမိသောမျက်လုံးများသည်ငါးမျက်လုံးများလိုပြူးထွက်လာလိမ့်မည်ထင်သည်ဒိုဒီမဟုတ်ခေါင်းကိုစုံကုတ်ကဝုန်းကနေထခုန်မည်ဖြစ်သည်စူးမာသည်တူရေတွေးရင်ပြုံးကြဲကြဲလေးဖြစ်လာသည်စူးမာနော်ကိုတူသည်စူးမာအားလက်တီးဆုပ်ပြလေသည်အလိုက်ကင်းစုမသည့်ထအော်လိုက်မည်စိုးရိမ်နေသည်စူးမာကရှာထုတ်ပြသောအခါမှစလိုက်မင်းသားဟန်နှင့်မျက်စိတစ်ဖက်မှိတ်ပြသည်မျက်စိတစ်ဖက်သေးမှိတ်တက်သည့်အတွက်နှစ်ဖက်လုံးစုံမှိတ်သွားသောကုတုသည်မင်းသားနှင့်မတူသည်ကအမှန်ပါပဲ။ဘာရင်နေကြတာလဲ။ကိုဘိုထွေးကမေးလေသည်။ကိုဘိုထွေးကဦးကြောင်ကြောင်မေးတော့အခါမှစုမာပူပြီးဟီကျင်သည်။လဝဲလက်ရရန်သည်ထင်ရလောက်ကြသည်ကိုဈာမကိုဘိုထွေးခမဘာမှမသိလိုက်။သူခမတိတာတိလျင်အတော်ကြီးစိတ်ညစ်သွားရှာမည်ဖြစ်သည်။ပြောစင်စုမဘာလို့စဖြည့်ရဖြစ်နေရတာလဲဟဲ့စုမစဉ်းစားမိလို့ဘာကိုလဲကိုဘိုထွေးမိမရရင်အဲ့ဒီမိမကဟင်းချက်ကောင်းပါမလားလို့ဘာဆိုင်လို့လဲအင်းဘာမှမဆိုင်ဘူးဟင်းကိုဘိုထွေးဒီစုမအားမျက်မှောင်ကြီးကုပ်၍ကြည့်နေသည်စုမဒီကိုဘိုထွေးအားကျူးစစ်ဆက်လေးကြည့်နေရင်ဘာဆက်ပြောရမည်ကိုအပြေလွှာစဉ်းစားနေမိလေသည်တော်ပါသေးသည်ကိုဘိုထွေးခမစကြစိတ်မရှုပ်လိုက်ရခပြည့်စည်းကနေမှထွက်လာသောလူနာများထက်ရောက်လာ၍အလုရှုပ်သွားသည်စုမာသည်စေလုံးများကိုထုံမပြီးတော့ပေနေရင်ကိုမြင်းရင်ရစ်နေမိလေသည်မကြီးပင်ရိပ်ညွညွနှင့်မလကသည်ချူချူကိုသာစိတ်ထဲတွင်တွင်ရင်တန်တနေမိသည်တာတို့ဗျာတာတို့တာတို့ကိုတူအနာတွင်တော့ထိုတံများကိုမကြခဏကြားနေရသည်ကိုတူတယောက်ကတော့စုမာလိုမလကာသည်ကိုအတွင်းနှင့်လက်နေဟန်မရှိသေးသူ့လှုပ်ထဲတွင်သူတပြိုတပားနှင့်စိတ်ဝင်စားနေပုံရသည်တခုပဲထူးကြသည်အန်ဆွဲခတ်ထဲတွင်ထဲသားသောငွေဆက်ကူများသည်ခါတိုင်းနေများလိုတဖြည်းဖြည်းတိုးလာခြင်းတော့မရှိ20ရန်သည်10ရန်သည်2ရက်အတွင်သို့ပြောင်းသွားသည်50တန်2ရက်သည်လည်း10ရန်ဖြစ်သွား၏နွမ်းပြုံနေသောစက်တန်5ရက်ကိုလည်း50တန်အစ်တစ်ချက်နှင့်လဲပြလိုက်သည်စုမာသည်အလုတ်ကြီးကင်ကြီးလုံနေသော
कोटू आ निजी नीमी ले दी कोटू पेपे सुले में ओ सुसुबो तुरो डुले मिशी मेशी में ने लाभे यारा इमा साजे ऐशी माम होगू आगा तिलो प्यान बीरा पेपे ले कोटू यारा बो शिम्बिया लाये सिसु माम हो बाबू सुमा गा सुई इंसे क्लीन ने प्यो दो का कोटू दी निर्धारण टीटी ने प्यान प्यो ले दी तू गोजी यारी मा सुमा के दो पेपे सुमी गो सुई ये मिशी जे सुले मी सिसोले मीहु ठेंबो मिया सुमागा मु एंसुए ठे मा शोप्यां योले पिकों जादो मुईसा कुगले मिया को नेजी ये सेठे रे मते मचा पिने दी कुडू दी कुडू या दी हु अट्विने चिने नीडोले हिबे दी कुडू रो सुमा रो लो कुडू तो कुडे ने चिने ले मी महो चे कुडू सो दी या गो मम्मे मम्मो ने लुजे ले मी महो चे कुडू सुमा सुई दी टाइम में पिदी न्यावाई इंजन यावे मिस्टर दो कारे फिबे दी मोचों दलो था ओ लिरो दी फिबे मिनारी शारों मी मोलो तोमो निरो दी कुदो कामुरे टपों टकाऊं दी प्यूखे दो कुडू दी न्यालोंगले वाई डाने चंके निली दी लुन्या म्यागा टप्यां डले ले तारु खोदा दो तुलो यागु फिबे रू मिमिरु गा तारु मखोदो कारे अटोगले सिंह द्वाबों याली दी ठकरे भ्या तीन लुनारे म्यादाने हुईगा नेला जिगला अमीरे अचूने फियाफे में ओखेलीगा कुदोलो भी लुबे निरागो मैं महागु फिबे तू तुरो डे ठके सेरा चनो ट्विखेरे बाहे माले मशीबु ठमेंजी खलेरियो लुजीरियो सा सा तेजन तोजन फिबे दी लको हुईयां भी ओलाडी फिबे सेसोडी गो निया खेला तपी टाटीले दी मिमी ठमेजा गो से भी कने दी मुमलो में ने दी सुमा का मु सबैसंग गो मी ये ने मिले दी तू सेरे पोबे लाई दी गोगा फिबे मती तपी टोबे दे दी हु फिया ताये शिंको ने ले दी चारे मा टिया कैं फिया दो कोबो ठुए दी ले गांगो संको ने शादी टकावु मा मुई ओजे लोजे मशीबे जीने रे मुई गांसे जो योनी दो खा तुक म्या अटोजी सुयें तो हैं शिरी टोबारे री टिया कैं से फिया दो कोटुगा शांले जे बिदो जाऊना तुक म्या अतवावा शुये रो दी एक माले टलवे रिलो सीटाई खोदा बियानोले फिया लांगली गा मुझे भो गांव या टेगांव फिबी गा सांजी आंजी ने बियो दी कुडू बो निलोंजी प्योजी दी फिबी लम्याव लाये शैम्या जाई लिमला हु सुमा चक्तवा दी तुदो फिबी मियाई लेको यायें ओ दी त्वाजन त्वाजन मासी पाव लाये खामी लिमे चोने नीदो बिन सुदे सुमा रो कुडू गो जेजू टेंदी फिबे दी सुमा रो आ सेराई तो ठपी खोम द्वारो छे ठोजा सुमा सिंगे तो अचे छो बुआ मा लुया लिरो दी कुडू जेजू जा तीय ठेने लुखे याद फिये सुमा रो प्यो दी दा फिये सुमा गा रो प्यो रा भी कुडू जा लुट दा कुडू दा एटी लुम लो ये सेराई गो भिनी यम्या सबी लैनी या उम्मे मती हे हे खुरो फिबे सेटे जा दा भी เจ้าชินจาเปียวนี่เด้อซุมากูจีดีกูตุดีญ่ม่องจีกုံนี่เลยดีตู่อสุขันเคยะตะเหมียซุมาเปียวผู้ขึ้นนี่ตะเพ่เมจิมะเน่ขึ้นนี่ดีหึเกฮ้องมาก็รออสุขันไล่ย่าละเนี่ยวกางจูเตี่ยวเท่เตปู่ล่ะเน็บป่าเด้กูตุยะเฮ้คุยซุมากูตุดีตุละเท่มากิมมงดีลีนี่ซุมากูหล่วยปอกไล่ดีซุมาขังงงเยช่างไล่ดอเลอะตังเงินนอกจาตวาดี กิมมงดีนุนุดีซุมายนะพูโกทอกเนที่แมนตวาเลดิมะนาดอเลซะเพียงเพียงผิดตวากานะพูโกปูยิซุมาดิญิณาโกตอาจีชุ่มเมทาเลดิกูตุกาตุละเผ่งดีหูตะโบจาบีตะฮาฮาชีนีดอคาซุมายนะแคมยาดิชุนดีแทชุนลาดินี่ตะโกลงตริษันรีจีเบซุมาญางโลซอเรแชมผิดเตคุยโลไกเต ใส่ซูเปียนเนาะนักแค้นจี้ก็เลยวัดเพลโลเวฮ่าๆๆกูตุเนาะพาเลห่าวัดซูมามิกกูตุเนาะฮะงะตุบ่าเปียวเดงะตุซูมานิมยายเนงาก็ฉะลุซ่าดางาก็เน็ดแทอจีติยะล่ะตั้วนิมจ่ายเหยมะเปียวหรอกกูตั้วๆกูตุเมญนาดิยุคติยะนีล่ะดิ
ตุ๊ดแทงเงซุมมากะงะตู้หูขอละล้วยมะคั่นนายผิดตวาดิซุมมาโกญะนะทาติ๋นๆผิ่ใส่จิบีฉะกะเน่จ่อไข่ไลดิตุ๊บะเสกกะดาซุมมาโกตั้วตั้วหูเน่เน่ดอเล่ตะเก้ตะเก้ถั่วตวาดูกะกุตู้ผิดดิเก็มบ่งเหนื่อยซี้โยโกผ่เจ่อบีตะเผ่ซันโตคั่วตั่วตั่วฉี่ซองบีกุตวาดิดิซุมมาดิมะจี้เป็นซี้โกคั่วย่อยๆลีมีกะตะอู้เร่จ่องซี้ซี้จังเก้ดิ စိတ်ထဲတွင်ကိုတူးနောက်သို့ပြေးလိုက်ချင်တော်လေမလိုက်ဖြစ်ပဲမိနေမိသည်ဘာဖြစ်လို့များကိုတူးကိုငတူးဟုသောခေါ်မိလေတနည်းဟုကိုကိုကိုအပြစ်တင်နေမိသည်စူးမာနှင့်ကိုတူးတို့သည်အချင်းငယ်လိုသဘောမထားပဲတအူးနှင့်တအူးတငယ်ချင်းတစ်ပွဲပေါင်းကြမည်ဖြစ်သည်သို့တော်လေစူးမာကိုတူးကိုတကားမှမယုံမသိမခေါ်ဘူးမပြောဖူးပဲဒီနေ့မှကျမငင်ပြီး ကိုတူးမကြိုက်သည့်စကလုံးကိုရွေးချယ်တုံးရင်မှငတူးဟုခေါ်လိုက်ခြင်းဖြစ်သည်ခုတော့ကိုတူးတကယ်စိတ်ဆိုးသွားပြီထင်သည်စူမာသည်မျိုးလုံးဝိုင်းတနှင့်ငင်းနေပြီးမှညကြီးပေါ်မှထိုင်ချလိုက်သည်အနည်းရှိတုတ်ချောင်းလေးနှင့်ညကြီးကိုအထိပယ်မရှိဆွဲချစ်နေမိသည်ညီပွားပွားတွင်ချစ်ရလေးများတစ်ခုနှင့်တစ်ခုထပ်ပြီးရှုပ်နေသည်ထိထပ်ပြန်တလေးလေးဆွဲချစ်နေမိသည်စူမာလေးတယောက်တည်းပါလုပ်နေရလဲဟင်ကို
င်ချင်းများနောက်ခံ၍ကိုကိုအောင်ကိုမောကြည့်ရသည်မှာအရဲ့ကြီးမိုးထုတ်နေသလိုစုမစိတ်ထဲတွင်ထင်လာသည်မှုန်တုံတုံညွတ်တူတူဖြစ်နေသောစုမ၏မျက်နှာကိုအကဲခတ်ပြီးကိုကိုအောင်စုမဘေးတွင်ဝင်ထိုင်လေသည်တယောက်သေးဘာလုပ်နေရလဲဘာမှမလုပ်ပါဘူးစိတ်ကောက်နေရလားကောက်ပါဘူးကိုတူရောစိတ်ဆိုးသွားပြီဘာဖြစ်လို့သူ့ကိုငတူးလို့ခေါ်လို့တဲ့ဘာရဲ့စုမကသူ့ကိုငတူးလို့ခေါ်လို့တဲ့စိတ်ဆိုးပြီးထွက်သွားတယ်အော်စုမရေနှကန်းကလေးမတိမတာစူနေတော့လေမျက်လုံးတွေမျက်ရည်စိမ့်ချနေတော့စုမအားကြည့်ရင်ကိုကိုအောင်ဒီတက်တိမ့်တိမ့်ရီလေသည်တင်းတင်းပြန့်မွှေးလာတော့ရနှက်လေးကိုစုမဆူဆိုင်မိတော့အခါမှအသေးချကြည့်မိသည်ဖြူပွဲလက်ဆက်သောစပေပဲများကိုတွေ့ရသည်အခက်အခိုင်လိုက်ခုခဲ့သည်ဖြစ်၍စပွဲပွင့်ဖြူဖြူလေးများသည်ရွှေစိမ့်များများတို့ကိုမြင်ရင်ကျုံနေကြဟန်ရှိသည်ကိုတူးကစုမရဲ့အကူပဲဘာလို့မယုံမသိခေါ်ရတာလဲစုမကစတာပါစုမသည်လေတံပြိုလေးနှင့်ပြောလိုက်သည်ကိုတူးမခံချင်အောင်တမင်ခေါ်ခြင်းဖြစ်တော့လေတကယ်စိတ်ဆိုးသွားမိကိုကမလို့လားစုမစိတ်ညစ်သည်ကိုတူးလည်းစိတ်ညစ်မိတာဖြစ်စုမတို့နှစ်ယောက်လုံးအနေခက်လာချင်သည်ဟိုတနေ့ကတူးမစပိန်ကိုဒုံးပြန်လို့လှုပ်စီးတာရောအတော်စီးကောင်းရဲ့လားဟာမြမပြည့်ပြည့်ဒုံးပြန်ကပတ်ဆက်မကုန်ပဲမျက်ပြည့်ရောက်နိုင်နေဒီထက်မြင့်တဲ့တောင်ကုန်းကဒီထက်အရှင်ပြည့်ပြည့်တွန်းချလိုက်ရင်စုမတခါလေးမျက်ပြည့်တက်ရောက်သွားမှာဒကြမင်းကတော့ဖြစ်မှာဒါပေမဲ့ဒကြမင်းကမြောက်ရှုံးအောင်ဆော့တဲ့လူငမြက်ကလေးကိုကတော်မတော်နိုင်ဘူးလို့ဆိုပြီးလူပြည်ကိုကန့်ချလိုက်ရင်လည်းအခက်ကိုကိုအောင်ဒီခက်တော်တော်ကလေးပြောရင်ရှင်နေလေသည်စုမလိုက်မရည်သေးတော့လေစိတ်ထဲတွင်အတန်ငယ်ကြည်လင်သွားလေသည်မောင်ကုတ်ကုတ်ဖြစ်နေသောမျက်နှာလေးသည်လန်းဆန်းလာသည်စုမဟိုတနေ့ကစပိန်စော့ကပ်ပြီးပြစ်ထားခဲ့သောဒေအိုတီတီကိုတစ်ပင်ရင်းတွင်တွေ့ရသည်ကစွန်းရဲ့ကြော်လေးများကငွေးချောင်နေပေပြီဒေအိုတွေမှကစွန်းရဲ့ဖက်လေးများကိုဒုနဲ့ကော်ထုတ်လိုက်ပြီးဒေအိုကိုခါလိုက်ပြီးအခုချိန်မှာတော့ချက်တန်းပြုတ်တန်းလဲမကစားခြင်းစစ်တိုက်တန်းလဲကစားဖို့စိတ်မပါဖြစ်နိုင်ရင်မကြီးကန်းတွင်ဒန်းစင်ပြီးဒန်းစီမီရရင်ကောင်းမည်ထင်သည်ဒန်းကိုရှင်းနောက်လွှဲပြီးတငိမ့်ငိမ့်စီးမီရရင်စုမသည်ကိုတူတယောက်စိတ်ဆိုးသားသည်ကိုပင်မိသွားနိုင်မည်ထင်သည်စုမဒန်းစီကျင်လိုက်တာကိုပိုတွေးကိုစင်ငိုင်းပါလားအိုးအားပါဘူးကိုအောင်ရစုမသည်ပခုံးကလေးတွင်ကအားလျှော့သောအတန်လေးနှင့်ပြောလိုက်သည်စုမဒန်းစီကျင်သည်စင်ပေးပါဟုပြောတဲ့ကြားရင်တိမ်လုံးကမြောက်ရှုံးတဲ့မြောက်မလေးဆော့ပြန်အောင်မည်ဟုပြောကြအောင်မည်ဖြစ်သည်ဒန်းကိုတော့အေးတယူစင်ပေးလိမ့်မည်မဟုတ်ချေစုမကိုယ်တိုင်လည်းဒန်းမစင်တတ်သေးချေစုမလိုပင်တစ်ပင်ပေါ်တွင်လင်းစင်ထိုးပြီးအင်္ဂလိပ်ဆောက်ချင်လာသောကိုတူးခမရလေးအခုထိအကောင့်ထဲမပေါ်သေးချေကိုတူး၏လင်းစင်နှင့်စုမ၏ဒန်းတို့သည်ကြပြိုင်နေပြီးကြလျင်ညီမျှပြောစရာကောင်းလိမ့်မည်မသိစုမဒန်းကိုလွှဲကာလွှဲကာနှင့်တားစီလင်းကိုတူ၏လင့်စင်းသည်တိတ်ငနေတိတ်ငနေလှုပ်သွားလိမ့်မည်ထင်သည်
ထိုသောသာလျှင်နေ့စဉ်ပေါ်မှကိုတုတယောက်အတော်ကလေးအသေးအရှာမည်ဖြစ်သည်ကိုတုကလည်းတစ်ပင်ပေါ်မှနေ့စဉ်ထိုးကျင်နေတဲ့ဘေးပင်ပေါ်မှလေဒီမကြီးပင်ကြီးပေါ်မှပေါ့ဦးလေးတွင်ရှိမှာတော့တစ်ပင်မတက်လိုက်နဲ့နော်ယူတဲ့အထင်မှာတခါလေးတော်တော်ခွာသားမယ်ငယ်လေးကတစ်ပင်ပေါ်ကကြသေးတာကိုတုကိုပြောထားအောင်မကိုတုကတော့တနေ့နေ့ပြီးအောင်လုပ်မယ်တဲ့တစ်ပင်ပေါ်မှာလင်းစင်လေးနဲ့အင်းလေးနဲ့တိတ်ကောင်းမှနော်ကိုကိုအောင်ပဲရင်နဲ့ကပုံမွှေးလာသည်အပင်မခူးလာခါစားဖြစ်မြည်ခြင်းသည်လက်ဆက်တော်ရင်နဲ့ဒီမွှေးပြက်နေသည်ကိုကိုအောင်ဒီသူ့လက်ထဲမှပန်းများကိုအမတ်မထင်ငုံပြီးရှိုင်နှမ်းလိုက်သည်စပေပဲတွင်တော့မွှေးလိုက်တာအင်းခုပဲတငယ်ချင်းအင်ကခူးခဲ့တာစူးမဖို့လားစူးမကမေးတော့ခါကိုကိုအားရဲ့မျက်နှာတွင်သွေးရောင်ရိပ်ရိပ်လေးလှမ်းသွားသည်စပေမှုမွေးများကိုရှိုင်နှင်းရင်ပြုံးလိုက်သည်စုမယူချင်းယူလေစုမစပေပန်းကြိုက်လို့လားစုမရဲ့ကျောင်းနေမေကခင်းနှင်းစီမှုနှင်းစီပန်းမှကြိုက်သလားလို့မမကြီးကတော့ခင်းစပေနော်အာမမီတို့ပေးချင်တဲ့နေမေပေးတာပါကိုကိုအောင်ရတကယ်တကယ်ဆိုရင်စုမပန်းတိုင်းကြိုက်ပါလေမမကြီးကတော့စပေပန်းပိုကြိုက်တယ်ထင်ပါရဲ့ဟုတ်လားဒါဖြင့်မမကြီးကိုလည်းခွဲပေးလိုက်ပေါ့ကိုကိုအောင်ကခက်ဆဆပြောတော့ခါစုမာဒီရိတ်ကနေပြုံးလိုက်မိသည်ကိုကိုအောင်ကိုကြည့်ရသည်မှာမမကြီးကိုရည်ရွယ်ပြီးပန်းများခူလာဟန်ရှိသည်အပေးရခက်နေသည့်အထဲစုမာကအလိုက်ကန်းစိုးမတိဈာမဖြတ်တောင်းတော့အခါအတော်ပင်အကျက်ရိုက်သွားပုံရသည်အင်းစုမာပန်းလို့တော့မလောက်ဘူးသပင်ကိုစက်တောင်စီးစုစီးပြီးမှပန်းတွေတဝိုက်ကြီးပန်းရတာပန်းနေရင်တရေခွင်းပေါ်လာတယ်ကိုကိုအောင်ရမကောင်းဘူးတော်ကြာမိမိကဖះတင်ဖို့တောင်းလဲပြရအောင်မေဒေါ်ကြီးတက်ကငါတစ်ခက်လောက်ဆိုလဲပြရမှာပဲကဲမမကြီးဖို့ဘယ်မှာကြက်မလဲစင်စစ်အားဖြင့်စုမနေနဲ့မမကြီးလောက်ပန်းများကိုမမမမောပန်းစင်လေးမရှိကြစုမ၏စပင်းနှီးကြောင်ကြောင်တုတ်ကက်ကက်ကလေးဒီမမကြီးစပင်းရှေပြော့ပြော့များလို့လဲပန်းပွင့်လေးများနဲ့လိုက်ဖက်ခြင်းမရှိမမကြီးစပင်းရင်းတွင်တစ်ခါတည်းဝိုက်ပြီးပန်းစင်တက်တော့စပေကုန်းဖြူဖြူတို့ဒီခေါင်းပေါ်ရောက်သွားပြီးခါမှပို့ပြီးဖြူနှုတ်သွားဟန်ရှိသည်ဒဇင်ပန်းတစ်ခက်နှစ်ခက်ကိုခေါင်းတွင်ထိုးဆိုင်ထားပါကလည်းလှတီတာဖြစ်ညနေသောပန်းခက်ဝါဖြော့ဖြော့လေးများကြောင့်မမကြီးမျက်နှာသည်ပို့ပြီးနှုတ်နယ်သွားတရာထင်မှတ်ရသည်မမကြီးခေါင်းတွင်ပန်းပြက်တော်နှင့်မရှိသလောက်ရှာသည်တမျိုးမဟုတ်တမျိုးကိုတော့အမျက်တနိုးပန်းစင်တီတာဖြစ်ကြာလာတော့မမကြီးခေါင်းတွင်ပဲမတွေ့ရရင်ပင်တခုခုလိုနေတလို့ထင်မှတ်လာရသည်ယခုလဲမမကြီးကိုစပေပန်းများတွားပစ်လိုက်လေဟေးလှောက်လိုက်တာဟုပြောရင်ဝန်တာအာရဖြစ်မည်ကိုစုမာတည်သည်သို့တော်လေကိုကိုအောင်ကိုကတိကအောင်ဖြစ်အောင်စတင်သည်ဖြစ်စုမာသည်ဖလှကပတ်ကပြောနေခြင်းဖြစ်လေသည်ဟောဟိုမာကိုတုကိုတုရေတူဦးရေပြန်လျှောက်လာတော့ကိုတုကိုတွေ့ရ၍စုမာဝန်တာအာရလမ်းခေါ်လိုက်သည်ကိုတို့ဒီဘဘတင်နဲ့တွေ့ခဲ့ပုံမရချင်း။ရှောင်ရှားရှားလျှောက်လာရင်မှစုမလန်းခေါ်တော့အခါတွင်မျက်စောင်းထိုး၍ကြည့်လေသည်။ကိုတို့ရလာပါစုမကစတာပါ။နောက်မခေါ်တော့ဘူးနော်နော်ကိုတို့ခွေးစုမ။ကိုတို့ဒီမြေပေါ်ရှိကြောက်ခဲလေးများကိုစတောင်းနဲ့လွှဲကန်လိုက်ပြီးစုမတို့ဘက်သို့ပြန်ပြီးလျှောက်လာသည်။ဘဘတင်ဒီကြီးကြီးနဲ့အတူဖျားသွားနေတဲ့ဖြစ်ကိုတို့တယောက်တည်းပြန်ပြီးဖက်ဖက်ခင်ဟန်ရှိသည်။ရန်ချာချာနဲ့မကြီးပင်ရိတ်ကိုပြင်ရောက်လာသည်ကိုကိုအောင်သည်ကိုတူ၏ပခုံးကိုဖက်လိုက်သည်ကိုတူ၏ခေါင်းသည်ကိုကိုအောင်၏ပခုံးနှင့်တန်းတန်းနှဲ့လောက်ရှိသည်ကိုတူအသက်ကြီးလာပြီးကိုကိုအောင်ရွေရောက်လာရင်လည်းအယက်မြင့်မြင့်ထင်သည်ကိုတူဘာကျင်ကစားရင်ကောင်းမင်းကျောင်းမှာဘာကျင်သိမဝင်ဘူးလားမိမိကကျောင်းမှာပြေးမှကြောက်လို့တဲ့မဝင်ရဘူးတဲ့ဂျူဒိုကစားရင်လည်းပညာအားကိုနဲ့ရန်ဖြစ်မှဆိုလို့မကစားရဘူးတဲ့ရှေကူးပြန်တော့လေရှေကူးတင်ရင်ရှင်းနေမှာဆိုလို့မကူရဘူးတဲ့ကဲမဟုတ်သေးပါဘူးကွာအဲ့ဒါမှားတာပဲအမေကဒီရွယ်မှာဝါသနာပါရာကစားစရာတခုခုလိုက်စားဖို့လိုတယ်စိတ်မလီဘူးပေါ့ကစားချိန်မှာကစားစားချိန်မှာစားစားတဲ့ချိန်တန်ကျက်စိတ်ကိုအားမထရဘူးကွာဘာဖြစ်လို့စိတ်ဆိုတာကောင်းမှုနဲ့မကောင်းမှုနှစ်ခုရှိတဲ့အနေအထင်းမှာမကောင်းမှုမှာပဲကျဆတာပဲကွာဒါဟာဓမ္မတာပဲကိုတူတို့အရွယ်ဆိုတာအင်မတန်ငယ်သေးတယ်နှုတ်သေးတယ်ဒီရွယ်မှာစိတ်ကအားနေမဲ့လင်းနေမဲ့ဆိုရင်မကောင်းမှုဘက်
စိတ်ကြွားဖို့များတာပေါ့ဒါကိုမိဘတိုင်းသတိပြုတင်နေစင်ကျင်တင်နေမင်းတို့မိဘတွေကခေတ်ပညာတတ်တွေဖြစ်နေပြီးဒီလောက်တော့နားလေတင်တာပေါ့နေရာတကာအစိုးရင်ကြီးစိုးရင်နာဟာဒီနေ့အဖြစ်ဆိုရင်ကလေးတွေကိုလောင်းရိပ်မိစေတာပဲအစအစတုံးစေတာပဲပြတ်သွားစွာပြောသူကိုကိုအောင်ကိုစူမာသည်အထင်ကြီးစွာနှင့်ကြည့်နေမိလေသည်စူမာတို့တွင်သာကိုကိုအောင်တို့အကူကြီးတစ်ယောက်ရှိရင်ဘာကျွင်းအသိဝင်ရလိမ့်အောင်မည်ထင်သည်ခုတော့စောင်းပုံကြီးထဲမှမမကြီးသည်အချိန်အားတိုင်းစာကိုကြီးအကြက်ခိုင်းနေတော့ခက်လာချစ်သည်မမီးကလည်းဂျွန်းထိုးစဉ်ခုံလွှားစဉ်လေးပြူပြီးကျိုးပဲ့မိကိုသာစွပ်ပြီးပူပန်နေသဖြင့်လုံးဝလက်မခံဖေဖေကလည်းပါတင်ညာတင်ဝင်ချင်းသည်အပေါ်လှုပ်ရှုပ်ချင်းဖြစ်သည်ဟုဆိုသည်စာချက်ပြက်သည်ဟုပြောသည်ထို့ကြောင့်စုမာတို့သည်မေတ္တမင်းမမရဘဲအပြက်သက်အေးနှိမ်ခဲ့ရလေသည်ထို့ကြောင့်လည်းကြောင်းချိန်မှအပတွင်မကြီးပင်ကြီးအောက်တွင်သာအချိန်ကုန်လေးရှိသည်ကုတုသည်ဘာမှမပြောဘဲညီကြီးကိုဖက်နှစ်နှစ်ကိုရင်ခေါင်းငုံထားလေသည်ကိုကိုအောင်လိုသာဖေဖေတို့မေမေတို့စဉ်းစားခဲ့မည်ဆိုရင်ညီမြကောင်းလေမည်နည်းဟုတင်းတင်းတက်တက်တွင်းနေမိလေသည်စေပလင်းရောင်စုံများသည်၎င်းကျောင်းစာအုပ်ထူထူကြီးများသည်၎င်းစိုးရင်စိတ်များသည်၎င်းဖေဖေတို့မေမေတို့၏စဉ်းစားမိဉဏ်ကိုပိတ်ပင်ထားကြမည်ထင်သည်ဈာမကဲ့လန့်ဖြစ်ကာကာစည်းထားသည်ထင်သည်တတော်တူးရေမမရှူးရေတတာဖို့မေမေမုတ်ဝဲခဲ့တယ်မပြောသည်မဟုတ်ပါလာတယ်ဂါသည်စင်ဝင်အောက်သို့ထိုးဆိုင်လိုက်သည်နှင့်တပြိုင်နက်တာတီလေးအတန်ကလည်းစူညံပြီးထွက်လာသည်တာတီလေးကိုကျောင်းသူသားသောမေမေသည်ဈေးသို့တခါလေးဝင်ပြီးမင်းဆာအတွက်ဈေးဝယ်ခဲ့ဟန်ရှိသည်တာတီလေးကတချို့ချောအော်နီတီအတွက်စုမာတို့အိမ်ဘက်သို့ခက်ပြေးပြေးပြန်ကရှောက်လာခဲ့သည်ပဲနေဘေးကရတာတော့ကိုကိုအောင်စီကအမေနင့်ကိုပန်းပေးတယ်ဟဲတကယ်ပေးချင်တာကမမကြီးကိုပါစုမာကဂျာကဝင်ပြီးတောင်းလာတာကိုကိုအောင်ကြီးကမမကြီးကိုများပိုးနေမလားမသိဘူးနော်ကိုတူကဟီဟာဟာနဲ့ပြောသည်သူ့သဖြင့်တူစစ်စစ်လေးနှင့်ပြောင်ချောချောဖြစ်နေသောကိုတူသည်သူ့အမကြီးအားသိပ်ပြီးတဝင်တူဟန်မရှိသေးစုမာကလည်းပြုံးစစ်စစ်လေးနှင့်ထောက်ခံလိုက်သည်ပိုးများနေသလားမသိကိုကိုအောင်ကမမကြီးကိုပိုးနေလာရင်ဘာပြောတယ်ဟဲ့ကိုတူကပြောတယ်ကိုကိုအောင်ရဲ့မမကြီးကိုပိုးနေတယ်ထင်နေတဲ့ဟိုနေ့ကလည်းစပိပဲနေခုလာတယ်စုမာကိုပြေးတယ်မမကြီးကိုခွဲပြေးလိုက်တဲ့ဟေးစုမလည်းဖျားတင်လိုက်တယ်ဘီတုံးကလေမင်းဒီတုံးကစုမပဲနေဖျားတင်လိုက်တယ်ကိုကိုအောင်ကုသိုလ်ရတာပေါ့လို့ပြောလို့နဲ့ရပါလေတဲ့မချီတုံးကြီးနဲ့ပြောတယ်မမကြီးမျက်နှာသည်တွေးအောင်လှမ်းသွားသည်စုမကိုအော်ပြစ်လိုက်မိဟန်ပြင်တော့လေတကယ်မအော်ကြည့်မှန်နေမှတဆင့်မြင်ရတော့စုမကိုခက်ဆူဆူလေးလှမ်းကြည့်နေသည်စုမသည်ဘီတို့အပေါ်ထက်တွင်ထဲထားသောကျောင်းကြီးအဖြူကိုမမီမကန်ဆွဲပြီးယူလိုက်သည်ဆက်ကနေဆွဲယူလိုက်သောအခါအင်ဂျီဖြူသားမကအပေါ်ဘက်တွင်တင်ထားသောအခြားအင်ဂျီများပါပြိုပြီးဤကြလာသည်ကြတော်မီဟန်နှင့်အင်ဂျီပုံကပြိုလာသောအခါစုမာသည်ဗီဒီယိုတကားကိုဝန်းကနေပိတ်လိုက်သည်အပိတ်မြန်သည့်အတွက်ပြိုကျလာသောအင်ဂျီများသည်တကားဝကိုမြည်ရင်းရက်တန့်သွားသည်ဒီတခါအတွက်တော့စိတ်ချရပေပြီနောက်တခါဗီဒီယိုဖွင့်လျင်မှုအထင်းမှအင်ဂျီပုံသည်ထွေကနေလုံကနေခုန်ဆင်းလာမည်ဖြစ်သည်စုမတနခါလေးမိမအင်ဂျီလေလေဘင်းနေလေအင်ဂျီအရင်လေးပြီးမှတနခါကိုလေပင်းချင်ပြီးလိမ့်မလို့လားအာဂျီပြင်းထူတယ်လာခဲ့မမကြီးကခက်ဆက်ဆက်လေးလှမ်းပြောသည်အင်ဂျီကိုဝတ်တော်မိဟန်ပြင်းတော့စုမတွန့်သွားသည်စုမတနခါကိုညီအောင်မလိမ့်တဲ့ထာဝစဉ်ကြားနေတတ်သည်မျက်နှာတွင်စက်တတစီဖြစ်နေသည်နှင့်စားလျင်ဘာမှမလင်းထသည်ကမှတော်သေးသည်ဟုစူးမထင်သည်ထို့ကြောင့်တခါတည်းံတနခါမလင်းပင်ကျန်းကိုသွားတတ်သည်မိမိတို့မမကြီးတို့တတိပင်မထားမီအခုမှတည်းင်းတို့ကတတိပြုမိကြသည်စူးမသည်မျက်နှာကလေးရှုံရင်တနခါကြောက်ပြနာကက်သွားရလေသည်ကိုကိုအောင်ကပြောသည်လေစူးမတို့ကိုတူးတို့ဘာကျွန်းအသိဝင်ဖို့ကောင်းနေတဲ့ဘာဖြစ်လို့ဒီရွေတွေဟာစိတ်ကိုအာအာမထားရဘူးတဲ့စားချိန်တန်းစားကစားချိန်နဲ့ကစားရမယ်တဲ့စားချက်ချိန်တန်းစားချက်ရမယ်တဲ့မမကြီးရဲ့စိတ်အားနေရင်လီနေရင်ပျက်စီးတတယ်လို့ပြောရယ်စုမာသည်ကြောက်ပြင်ပေါ်သို့ရေစက်ကလေးများတစ်စက်စက်ချနေရင်ပြောသည်
တနက်ခါတော့ကိုယူပြီးတွတ်တွတ်လေးတွေးလိုက်တော့အခါဝါနှစ်တော့တနက်ခါများသည်ပြစ်ပြီးထွက်လာသည်တနက်ခါတွေ့တဲ့တကြီးကြီးကိုစုမနာရဲ၌ចောင်းတော့ရအောင်မယ်ចောင်းတော့ရအောင်မယ်ဟုကြားရောင်နေသည်တခါတည်းရန်တို့ចောင်းတော့ရသည်မှာပြင်းဖွယ်လာသည်ဆ iam မလာတော့ညီများဆိုရင်ပို့ပြီးပြင်းဖို့ကောင်းနေသည်ကေတွင်မြင့်နှင့်လည်းစကားမပြောခြင်းအောင်တိုးဝင်းတို့ခွန်ဘတ်တို့လက်မကြည့်မိအောင်လေတတိထားရသေးသည်တော်ပါသေးသည်အောင်တိုးဝင်းသည်တနဖိုးရောင်သွားပြီးကလေးကထမင်းပြီးရန်စကားမဆိုတော့ချီမိန်းကလေးနှင့်ဖက်ပြီးရန်ပြည့်ရလျင်တိတ်ခါကြသည်ဟုလည်းထင်ပုံရသည်နောက်တစ်ခါစွာရင်တော့မိန်းကလေးတော့ဘာတော့ဆွဲထုတ်မှာပဲဟုစုမာကွေရာမှာပြောသည်ဟုတော့ကြားရသည်ဒါစမ်းတနခါကိုအဲ့ဒီလိုထုံတုတ်တယ်လို့တုတ်လို့ဘယ်တော့မှညီမမဟုတ်ဘူးတော့ကြာကြောင်းမှာသူများကထုံတုတ်လာသလားပေးကြည့်ရင်မှောက်လာတယ်နဲ့ဆိုင်ရင်ကွန်မဘူးနဲ့ထပ်ပါအောင်မေမမကြီးဒီစုမာကိုလှမ်းခေါ်လိုက်ပြီအခေါ်ဆောင်နေတော့စုမာဒီဝင်းတာအားရထလာသည်မမကြီးလိမ့်ပြီးလျင်တော့စုမာဒီတနခါညီညီညာနဲ့ကြောင်းတရမြည်ဖြစ်ပြီမမကြီးတောင်ထဝစဉ်စိတ်ရှည်စွာနဲ့ရှိမည်ဆိုရင်စုမာလောက်ပြောသူရှိမည်မတင်ကဲမော်စဲမျက်နာကိုအဲ့ဒီမှန်တင်ခွန်ပေါ်ကတပုတ်တန်လေးပြီတခါတည်းမှာညခုံးမွေပေါ်မှာအကြသောပုံထားလိုက်တဲ့တနခါတွေအတုံးလိုက်တက်လိုက်ညကွေးနှစ်ဖက်ကြတော့လို့လို့ဒီတိုင်းသာခြောက်သွားရင်မြောက်ရုပ်ထွက်လာမှာညင်းညပပလေးမလှချင်ဘူးလားစုမရဲ့မမကြီးဒီစုမရဲ့မျက်နှာကိုဆွဲမော့ကတနခါညှိပေးသည်စုမသည်မျက်လုံးလေးမိတ်ကကျေနပ်နေသည်မမကြီးလက်ချောင်းနုနုလေးသည်စုမမျက်နှာပေါ်တွင်တွက်လက်စွာပုတ်တက်ပြေးလွှားနေသည်ညခုံးကိုတပုတ်တန်လေးနှင့်နနာချစ်လိုက်တော့ခါညခုံးနဲ့နဲ့လေးသည်ထင်းလာသည်တနခါရည်ကျင်းလေးကိုပားဖြင့်ပေါ်တွင်လက်ညှိုးလေးနှင့်ဆွဲချစ်ပြီးပခွက်ကလေးတင်ပေးသည်စုမ၏ပားဖြင့်ပြည့်ပြည့်သည်တနခါစင်းလေးများနှင့်ဝင်းဤသွားလေသည်စုမ၏ဟေးမပြီးသေးဘူးလားဒီနေ့ចောင်းစောစောသွားရမယ့်ဟာဟာရှို့လုံနေလိုက်တာအခန်းထဲသို့ဝင်လာတော့ကုတူးကိုမှန်ထဲမှတဆင့်လှမ်းမြင်ရသည်ကျောင်းကြီးအပြီးလေးကရွေးကိုပါလေလာသည်မို့ကိုတူးသည်ကျောင်းသွားရင်အတစ်ဖြစ်နေပြီထင်သည်ကိုတူးကိုမြင်တော့ခါမမကြီးသည်ခက်ဆက်ဆက်လေးဩလိုက်သည်ကိုတူးခွေးလေးညီဘာပြောရလဲပြဘာပြောလို့လဲကိုကိုအောင်ရင်မမကြီးကိုပိုးနေတယ်လို့ပြောတယ်ဆိုမဟုတ်မှတ်တယ်မပြောရဘူးဟဲ့ကို့အမကိုများမမကြီးစိတ်ဆိုးတယ်လို့လေတံမမနဲ့ပြောတော့လေနင်းနထားကတကယ်မတင်ပြီမြစ်တောင်ကုန်များအောင်မှညလုံးညိုလေးများကမူကျုံနေဟန်ရှိသည်ကိုတူးသည်ရုတ်တရက်လန့်သွားဟန်ရှိသည်မှန်နေမှတဆင်မြင်ရသောစုမာကညလုံးတစ်ဖက်မှိတ်ပြသောအခါမှတက်ပြင်းချလိုက်သည်စုမာသည်ကုတ်ကူကူမှန်နေတွင်ကြီးရင်ကျင်းနေနေမိသည်ငကုတ်ဖြူသောစုမာ၏အသားသည်တနခါညီညီညာညာတင်လိုက်သောအခါဝင်းဝါသွားသည်ညခုံးနက်နက်ညလုံးဝိုင်းဝိုင်းလေးနှင့်နှခဲရဲနေသောစုမာဒီမမကြီးလောက်မလှတော့လေလှတော့လှသည်တာဖြစ်အမင်းသူ့ကိုယ်သူကြည့်ပြီးသဘောကျနေလိုက်တာထာစမ်းလေးစမ်းအင်းကြီးမြင်မြင်လေးကုတူးကအော်တော့ခါမှမှန်ရှိမှဝန်းကနေထားပြရသည်အင်းကြီးဖြူကိုမြင်မြင်လေးစကက်အစင်းကိုကမန်းကရန်ကောက်ဆွတ်ပြီးခေါင်းကိုတစ်ချက်တစ်ချက်တက်လိုက်တော့ခါစုမာဒီနှစ်မိနစ်လောက်တွင်ကျောင်းသားရန်အသင့်ဖြစ်သွားလေသည်အမလေးလေးလေတနခါးတွင်နဲ့လှလို့ညီးလို့ဘယ်သူလိမ့်ပြရလေမမကြီးမမကြီးကစုမကိုတနခါလင်းပြီဆို၍ကုတူးမျက်လုံးပြူသွားသည်မမကြီးကိုပင်မယုံတလျို့လှမ်းကြည့်သေးသည်ခါတိုင်းဆိုရင်သူ့စာနှင့်သူ့လုံနှင့်မအားအောင်ရှိတတ်သောမမကြီးသည်စုမကိုတနခါလင်းပြီဖို့နေနေတတ်တာတခါတည်းရန်စကားပင်ရှိရှိမပြောတတ်သောကြောင့်ဖြစ်သည်စုမနေနှင့်လည်းတနခါလောက်ကိုပင်ညီညီညီညာမလင်းတတ်သည်ကတော့ညံ့လာချည်သည်ကေတွင်မြင့်တို့တီရာလေးတို့ဆိုရင်မှုန်နေအောင်လင်းတက်ကြသည်စုမာလောက်မိသူမှအချို့မကြမဖြစ်ချင်းကေလာလာသွားဆိုတဲတိုးဆောင်များကိုဂမန်ဂရန်ကောက်ထက်ကအပြည့်လေးထွက်လာခဲ့ရသည်ကိုတူတယောက်ဘာများအရေးကြီးနေသည်မသိစုမာကိုစွပင်လောဆော်နေသည်အိမ်ပေါ်ထမအပြည့်လွှမ်းဆင်းလာသောစုမာကိုကားထဲတွင်ထိုင်ဆောင်နေလေသည်အိမ်ထဲမှထွက်မလာသေးသောကိုဘိုးထွေးကိုကားဟွန်းတတီတီနှိပ်ရင်းခေါ်လေသည်ကိုတူဘာများအရေးကြီးနေတာလေတိတ်ထိုက်တို့နဲ့ချိန်နာတယ်ဟဟိုလန်တေးရဲ့တိတ်ထိုက်မဟုတ်လားကိုတူတို့အတန်းထဲကလीသူနဲ့ကိုတူနဲ့မတည့်ဘူးဆိုဒီကောင်တွေစိတ်ရင်းတိတ်မဆိုးပါဘူး
ပေါင်းကြည့်တော့ခင်စရာကောင်းပါလေ။သူတို့နဲ့ကိုတူကဘာလို့မလို့ချိန်ထားတာလဲ။ဘာမှမလုပ်ပါဘူး။ဒီလိုပဲစကားလေးပါလေးပြောတာပဲပေါ့။သူတို့ကဆော့ဆော့လာခဲ့ပါကွာဆိုလို့ဆွမရင်ထဲတွင်ထိတ်ကနေဖြစ်ပြီးလေးသွားသည်။တိမ့်ထိုက်သည်ဆွမတို့ကြောင့်၌အတော်လေးနာမည်ကြီးသူဖြစ်သည်။ဆွမမတည့်သောအောင်တိုးဝင်း၏ဆရာဟုပင်ခေါ်နိုင်သည်။တစ်ပတ်လျင်သုံးလေးရက်လောက်ကြောင်းပြန့်တက်လေသည်။မြင်မကောင်းသောအကြောင်းတော့မဟုတ်သည်မထင်။ရုပ်ရှင်အုပ်များနှင့်ဘူဂျုတ်ဆေးတွင်တောရောက်ကျဆားသောကြောင့်ဖြစ်၏သူအဖေသည်အရာရှိကြီးဖြစ်၍တေဝတီတော်သားဖြစ်သည်တိမ့်ထိုက်သည်စီးကရက်ကိုသားမကစေးကြောက်ကိုပင်ရှုတက်သေးသည်ဟုကေတမင်းကပြောဖူးလေသည်ကိုတူးသည်ယခင်ကတိမ့်ထိုက်တို့နှင့်လုံးဝအပေါင်းအသင်းမလုပ်ပေအခုကြမှဘလို့ဖြစ်ပြီးအပေါင်းအသင်းဖြစ်သွားသည်နီစုမပင်မသိလိုက်မျက်ခြေပြတ်သွားရသည်ကိုတူးသူတို့နဲ့ဘေးတုန်းကခင်သွားတာလေတဲ့နဲ့သားတွေပဲစုမာရပြုံရင်ဆိုရင်ဒီလိုပဲခင်သွားတာပေါ့တင့်ခင်မနဲ့ကိုတူရသူတို့ကလမ်းတည့်ရတွေငါသိပါလေဟာငါကနှစ်ထက်အကြည့်ပါကိုတူဒီစုမာ၏ပခုံးကိုခက်တင်းတင်းလေးနှစ်ကိုင်းကပြောသည်စုမာကမူကိုတူ၏တန့်စင်သောမျက်လုံးညိုညိုများကိုစိုးရိမ်စွာကြည့်နေမိလေသည်ထိုမျက်လုံးညိုလေးများတွင်တိမ့်ထိုက်တို့၏အရင်များဟပ်လာပြီးညစ်ထေးသွားမည်ကိုစိုးရိမ်နေမိသည်တိမ့်ထိုက်တို့သည်လူကားမဟုတ်ဒါကိုကိုတူလေတိတင်သည်တိထားတင်သည်လူဆိုတာတော်တိုင်းလေကောင်းတာမဟုတ်ဘူးကောင်းတိုင်းလေတော်တာမဟုတ်ဘူးတာလီယတကယ်လူဆိုတာကောင်းလေကောင်းရမယ်တော်လေတော်ရမယ်တိလားဘဘအတွင်းသည်ကိုတူ၏နှဖူးကိုတက်ပြီးစင်နာစွာပြောသည်ဘဘအတွင်းကိုမိထိုင်နေသောကိုတူ၏မျက်လုံးများသည်အယောင်တောက်ကရှင်းပနေကြ၏ကြည်ကြည်သည်ချစ်ခင်စွာစကားပြောနေကြသောကိုတူနှင့်ဘဘအတွင်းအားပြုံးပြီးငေးကြည့်နေလေ။တမီးရဲ့ဘဘသွင်းလေကိုတူးကိုတွေ့ပြီးမှစိတ်တော်တော်ညင်နေ။ဖျားတရားလေးတတိရတယ်။စိတ်ချမ်းသာပုံရတယ်။ကိုတူးလေးကိုကျေးဇူးပေး။ဒူးမာဒီစကလေးခွေကိုဇိမ်ဆွဲစားနေရင်ဘဘသွင်းအကြောင်းကိုစဉ်းစားနေမိသည်။တခါတည်းငေးကြောင်ကြောင်ကြည့်တတ်သောမျိုးလုံးများမှအပဘဘသွင်းကိုစိတ်မနှံ့သူဟု၍ပြောရန်ခဲရင်လာသည်။သူစိတ်ဖောက်လာသောအခါတွင်လည်းသူများလိုစဉ်စဉ်တန်တန်မဟုတ်ဘဲတခြင်းတည်းအီအီစုကချက်နှဲတွင်ပတ်ပြီးလမ်းလျှောက်နေတက်လိသည်လူတော်ဆိုတာအရေးချင်းထမြက်တဲ့သူပညာတော်တဲ့သူလုပ်ရည်ကံရည်တော်တဲ့သူမျိုးကိုခေါ်ရကွလူကောင်းဆိုတာကတော့အကျင့်စာရိတ္တမျိုးရိုးအခြေအနေစိတ်ထားကောင်းတဲ့သူတွေပေါ့တချို့လူတွေဟာထမြက်တဲ့တော်တွေပြက်သားတွေခေါင်းဆောင်နိုင်တဲ့ဒါပေမဲ့ကောင်းချင်မှကောင်းတာတချို့ကတော့အရမတောက်ဖင်းမြိုင်ကင်ငါးပါးထိန်တဲ့မြူကောင်းယူကောင်းလူကောင်းလေးတွေပေါ့ဒါပေမဲ့ပညာကအစအရေးချင်းကြတော့သူများနောက်လိုက်ဖြစ်ပြန်ရောအဲ့ဒါကြပြန်တော့ဘေးကောင်းမလဲတော်လေးတော်မှကောင်းလေးကောင်းမှလူဖြစ်ကျိုးနဲ့တာជីជីဒီအကျေတဝင့်ဆက်ပြီးရှင်းပြလေသည်ជីជីအတန်းဒီ ECB တူးညံ့တော်လေနားရည်သူစိတ်ဝင်သွားသည်ကိုကိုအောင်ကိုလေជីជីဒီသူ့စိတ်တိုင်းကြလူတော်လူကောင်းတအူးဖြစ်စေရန်ပုံသင်းခဲ့သည်ထင်သည်အပြင်ဘက်တွင်မူဖွေလီများတစိမ့်စိမ့်ရွာနေသဖြင့်စုမာတို့ဧခန်းတဲတွင်စုမီမိကြသည်ထို့ကြောင့်လေစုမာတို့၏စကားဝိုင်းသည်ជីជីတယောက်ပါလာခြင်းဖြစ်သည်ជីជីပေါင်ပေါ်တွင်ထိုးလက်ဆစွတ်တာအင်ဂျီလေးကိုတွေ့ရသည်အညိုရင်ရင်သုံးမွေသည်အသွေးကျလာသည်ကိုကိုအောင်နှင့်လိုက်သောအယောင်ကိုជីជីရွေးပြီးဝေလာပုံရသည်ကြည်တီဒီမိမိလိုအပေါင်းအသင်းမများလာပြီတခါတည်းရန်ဖျားသွားကြောင်းတက်တာအပြင်တို့ထွက်လေရှိသည်စဖက်လိုက်သုံးမွေထူလိုက်တစ်ပင်ပန်းပင်လေးများကိုစိုက်လိုက်နှင့်အိမ်ငယ်လာလေသည်စုမာတို့အပြင်ကျရင်တည်တီးမိတွေယူသွားအောင်မနေ့တုန်းကခူးထတာမိုးနှောင်ပြီးသူများတွေအတီးတုံးမှတီးတဲ့အပင်ကွဲ့အဲ့ဒီပင်ကအတီးဆိုရင်ခင်ခင်ကတိတ်ကြိုက်တာလို့ပြောဖူးတယ်ကြည်တီဒီမိမသားစီရန်တတိပေးသည်တည်တိမဲ့15လုံးခန့်ကိုချင်းတောင်လေးနဲ့ထည့်ပြီးဇပွဲပေါ်တွင်အသင့်တင်ထားသည်မိမိကြိုက်သောတည်တိဖြစ်၍အမတ်တရပေးခြင်းဖြစ်သည်သူတစ်ပါးကိုဂရုတစိုက်ရှိခြင်းသည်ជីជី၏ချစ်စပွဲအရေးချင်းလေးဖြစ်သည်စာကလေးခွေကျွတ်ကျွတ်ရွရွလေးများကိုစူးမာသည်ခပ်ဖွားဖွားဖဲလိုက်သည်အရေးလိုက်အခွေလိုက်နည်းနည်းချင်းဖဲ့ပြီးပုံမပြတ်အောင်စားသွားတတ်သည်မှာစူးမာ၏အကျင့်ပင်ဖြစ်သည်ထို့ကြောင့်ကုန်ကန်နည်းအထိစုမာ၏စာကလေးခွေသည်တဖြည်းဖြည်းတီးသွားသည်မှအပအခွေလိုက်အဝိုင်းလိုက်ပုံမပြည့်ရှိတတ်လေသည်
ตมีโอโกโกอังซอยจิจิงงเงรงกะยินเสิบปูเรตาลีกะเลเตี่ยวเทซอรอพยามานามากะอะสะอะปองเตมามาเปสซีมาริกูปอกเวตารุพีซอยจิจิโกอเมเตียปะเนียราปอโกกะซอยไดฉิไตเลมก้าวนามะหอบปูกเวตะคาตะลีฉิลุลุไลตากะเลเปสซีโบยาเล่นซะผิดเดซอยินลุเป็ดเป็นดากะเลอะซั้นซะตงตะเด ဒီတော့အမေးတဲ့သတိနဲ့ချစ်ပြီးသတိနဲ့စိုးရိမ်ရတာပေါ့ကွယ်ခုတော့တမီးကိုကိုကိုအန်ကိုជីជីစိတ်ချပါပြီသူဟာသူအမားမင်းကိုဆုံးဖြတ်နိုင်တဲ့အရွယ်ရောက်ပြီជីជីဒီပြတ်သွားသောစကားအစကိုပြန်ဆက်လေသည်မိခင်တူဦးနေနှင့်တားဖြစ်သူအားဘဝလမ်းမှန်စေရန်တအားသမျှကြိုးပမ်းပြီးအောင်မြင်သောအခါဝမ်းမြောက်ကြည်နူးရသည်မှာတမတာပင်ဖြစ်သည်စိုးရိမ်စရာကောင်းတာကကိုတူတို့မဆုလို့ရွယ် ဒီရွယ်ကလေးတွေဟာအမားနဲ့အမင်းကိုတိတိကျကျမခွဲခြားနိုင်သေးဘူးအပေါင်းတင်ဖြတ်တတ်တယ်လက်မတတ်တယ်အပေါင်းတင်ဖြတ်တတ်တယ်စုမာဒီထက်စင်ရေရွတ်လိုက်ပြီးကိုတူးကိုဆက်ကနေလှမ်းကြည့်လိုက်မိသည်ကိုတူးလေတိမ့်ထိုင်နဲ့ပေါင်းတယ်မဟုတ်ပါလားဘဝတွင်ရင်ခွင်ကျဲကိုမီးပြီးမင်းနေတော့ကိုတူးကစုမာလှမ်းကြည့်လိုက်ဒီကိုပင်မမြင်ဘူးကိုတူးလေတိမ့်ထိုင်နဲ့ပေါင်းနေကြည့်တိမ့်ထိုင်
ဆက်ကနေခေါင်းထောင်လာသည်စုမာကိုဟန်တားတယ်လို့လှမ်းအောင်ရင်မျက်လုံးပြူကြည့်သည်စုမာသည်ခေါင်းလေးပူသွားတော့လေမလျှော့ပဲဆက်ပြီးပြောသည်ဟုတ်တယ်အဲ့ဒီတိမ်ထိုက်ကစေးချောက်လေရှူတယ်ကြောင်လေးပြည့်တယ်ပြီးတော့ဓမြောင်လေးဆောင်နေတယ်အမလီတသားရဲ့ပပသားကဘသူတွေနဲ့ရှောက်ပြီးပေါင်းနေတာလေလမ်းတရဲတွေနဲ့ပေါင်းနေဟုတ်လားကြာလာမိုးကြိုးသားလေးရဲ့ တချိန်လုံးမြင်နေတော့ပပသွင်းဒီလေစက်ကနေဖြစ်သွားသည်ကိုတူဤမျက်နာကိုစွဲမော်ကစွဲရင်တကြီးမေးလေသည်မျက်လုံးလေးပုတ်ခတ်ပုတ်ခတ်နှင့်အဖေအားခတ်နေတော့ကိုတူအားစူးမာသည်ပြုံးကြည့်ကြည့်နေမိသည်မဟုတ်ပါဘူးပပအေးပပရဲ့ကျွန်တော်နဲ့ဒဒန်းနဲ့သားတွေပါဒဒန်းနဲ့နေတော့စကားပြောရခေါ်ရတာပေါ့အဲ့ဒါကိုအဲ့ဒီခွေးမကလေးကတက်တက်ချောက်တွန်းတာ ကျွန်တော်ကသူ့လိုလို့စေးကြောင့်မရှိပါဘူးကြောင်လေးမပြေးပါဘူးဓမြောင်လေးမဆောင်ပါဘူးခွေးမလေးစုမာစုမာလေးဆွေလိုပါကိုတူရသူ့ကိုမကြည့်မနဲ့စောင့်ကြည့်နေတော့ကိုတူကြောင့်စုမာအနေရခတ်သွားသည်ချက်ချင်းမျက်နှာလေးငယ်သွားသည်လေပြော်လေးနှစ်ပြောရင်ကြည်ကြည်အားအကူကြီးတောင်းဟန်နဲ့လှမ်းပြီးကြည့်လိုက်မိသည်ခုတလောကိုတူနှင့်ခဏခဏစိတ်ဆိုးနေရသည်နာယီမဆိုင်ပြန်ပြီးခေါ်ကြတော့လေစုမာစိတ်ညစ်သည် သမီးလေးကသူ့ကိုကိုစိတ်ဘူးလို့ပြောတာပဲကွမြမလေးကိုစိတ်မဆိုးပါနဲ့အပေါင်းသင်းဆိုတာတားကတတိထားပေါ့မတက်သားလို့လူကပေါင်းတော့ကိုပေါင်းစိတ်ခွာနေပေါ့ဟုတ်လားတားជីជីကဖြောင်းဖြောင်းဖြပြပြောလေသည်ကိုတူကဂေါင်းမိတ်ကြီးကြံသာရှိသေးဘဖတွင်ကမျက်လုံးကြီးတွေငေးကြောင်လာပြီးဝင်អော်နေပြန်သည်ကိုငယ်တားမှာညီမမရှိဘူးညီမရှိဘူးနော်သူကတားရဲ့တငယ်ချင်း ဟုတ်တယ်ဟုတ်တယ်တငယ်ချင်းစုမာကပြီးလေစီလေခက်တော်တော်လေးဝင်ပြီးထောက်ခံချက်ပေးလိုက်သည်ជីជីကမူတသိမ့်သိမ့်ရည်နေလေသည်သူတို့မောင်နှမလိုက်လေးလိုက်တယ်ဘဖတွင်ဘာပြောပြောជីជីသည်ခင်းလွနေတဲ့တီတာဖြစ်၏ခရီးနာလွှမ်းတော့အပြုံးကိုပြုံးနေတဲ့တီတာဖြစ်၏ជីជីသည်ပြုံးညီရင်ထိုးလက်စသုံးမွေးဆယ်တာလေးကိုပြန်ပြီးကောက်ယူလိုက်သည်အညိုကြီးရင်တွင်အဖြူစက်ကလေးများဖော်ကာ ထိုးနေသောဆွေတားလေးသည်ပြီးရင်အတော်လာမည်ဖြစ်သည်ကိုကိုအောင်ဖို့လာជីជីဟုတ်တယ်အခုသတင်းကျွတ်ဆိုရင်အမြင့်တဲ့ကတော့လေစုမာ၏ရင်ထဲတွင်နွေးပြီးလှုပ်ရှားသွားလေသည်သတင်းကျွတ်လို့နီးပေပြီကိုကိုအောင်ကជីជីကိုကတော်တလို့ပင်စုမာတို့ကလည်းဖေဖေတို့မေမေတို့ကိုကတော့ရမြင်ကောင်းမြင်ထင်သည်ကတော့ဆရာပစ္စည်းများကိုချပြီးမောင်နှမတို့တွင်ဖြန့်ကနေထိုင်ကတော့လိုက်ကြရလျင် ဖေဖေတို့တွင်မြညာအံ့ဩပြီးဝမ်းသာသွားကြလိမ့်မည်မသိခက်စိတ်စိတ်ကလေးရွာသွန်းနေသောမူပောက်ကလေးများကိုမြည်ကြည့်ရင်စုမာသည်ပျော်လာသည်စုမာ၏စုဘူးထဲ၌တစ်ဆယ်နှစ်ဆယ်ကျော်လောက်ရှိပြီဟုခင်မဲမိသည်ဒီထက်ပိုလျင်ပိုမီကိုတူရောတက်တီးလေးပါပေါင်းနှင့်နင်းမည်မဟုတ်မမကြီးပါစုမာတို့ထဲပါလာလျင်ကောင်းပေမည်တို့ရရင်မမေတို့မသိစေချင်သောကိစ္စကိုမမကြီးကိုလည်းအတိပေး၍မဖြစ်ချေ
လွှဲချက်သည်နိုင်မကူပဲပေါက်ကြားသွားမည်ဖြစ်ကိုတူးကိုချက်ချင်းပင်ပြောပြချင်းလာပေပြီ။သူရရင်ဘဘတွင်တို့ကြီးကြီးတို့ကိုလည်းမသိစေခြင်းသဖြင့်စုမသည်ဗဇက်ကိုမနေကြီးပိတ်ထားရသည်။မိုးကလေးအနေငယ်ဆဲသွားသောအခါစုမနှင့်ကိုတူးတို့သည်တည့်တည့်ချင်းဆွဲကအိမ်ဘက်သို့တုတ်တုတ်ပြန်ခဲ့ကြသည်။စုမခမည်းအိမ်ထိပင်မအောင်နိုင်။သူ့အကျဉ်စီကိုလမ်းတွင်ပင်ဖွင့်ပြီးပြောမိသည်။အေးဟာကောင်းနေဟာမိမိတို့အံ့ဩတော့မှကိုတူးသည်လိုက်လိုက်လေးလေးထောက်ခံလေသည်မျက်လုံးလေးများသည်လည်းရှင်ပြစွာအယောင်တောက်လာသည်ငါပစံတွေတော့ဘယ်လောက်ရှိမလဲမသိဘူးစူပါပေါက်ကြီးမှတိမှာပေါ့၄ချက်၆ချက်30 15ချက်20 25ချက်30 31 32 33 34တမတ်2မတ်3မတ်ဟာ30နဲ့၄ချက်နဲ့3မတ်ရှိတယ်အခုတမတ်ထက်လိုက်ရင်35ချက်ငါးကားနှစ်ထက်တစ်ချက်များတယ်35ချက်နှစ်ယောက်ပေါင်းတော့80နဲ့တစ်ချက်ဟာတတိလေးဒီကုတုဘေးတွေငုတ်တုတ်ကလေးထားရင်အကျွေပုံများကိုကြည့်နေသည်သူ့လက်ထွဲတွင်မူသူ့စုဘူးကလေးကိုကင်ထားသည်သူ့စုဘူးသည်အနီယောင်ကလေးရုပ်ကလေးဖြစ်သည်မျက်လုံးဝိုင်းဝိုင်းပဖောင်ဖောင်အရုပ်ကလေးသည်တတိလေးကဲ့သို့ပင်ချစ်စပွဲကောင်းလာသည်ကဲတတိလေးကုတုကလှည့်လာတော့ခါတတိလေးဒီသူ့စုဘူးလေးကိုနှမျိုးတတစွာကြည့်ရင်ကုတုလက်ထဲသို့တွန့်ဆုတ်ဆုတ်လေးလှမ်းထဲလိုက်သည်လီးလင်လာသောစုဘူးလေးဒီအကြွေများစက်တက်များနှင့်ပြည့်နေသည်စုဘူးကိုကင်ကြည့်ရုံနှင့်စုမာရုထက်ပက်ဆက်များမှန်းတိတာလေသည်ကုတုစီယုံရေးကောင်းသောကြောင့်သာပါလာရတော့လေတတိလေးဒီအဖောက်ခံရမည့်စုဘူးလေးကိုနှမျိုးနေပုံရသည်မမကြီးကိုမူစုမာရောကိုတူးရောပါဖွင့်မပြောရဲကြလူကြီးပိုင်းဝင်သောမမကြီးသည်မိမိကိုပြောမပြပေနေလိမ့်မည်မဟုတ်ဟုထင်သောကြောင့်ဖြစ်၏မိမိတို့ကြိုတည်ထားပါကကတို့ရသည်မှာကြိုစရာကောင်းတော်မည်မဟုတ်ချေတတ်တီးလေးကိုမူအဓိကထားပြီးတင်းတွင်ကြရသည်ဖေဖေနှင့်မိမိစီမှမဖိုးအဖိုးကိုမကြခဏရလေးရှိသောတတ်တီးလေးသည်စုမာတို့ထက်ပိုပြီးချမ်းသာသောကြောင့်ဖြစ်၏အယုတ်ကလေးခြေတော့ကိုနှစ်ချမ်းခွဲပြီးဆွေးဟလိုက်တော့ခါပက်ဆန်အကျွေများသည်ဝေါကနေကြလာလေသည်ငါးချက်တံများပါပါဝင်နေတော့တတ်တီးလေးဤစုဘူးချင်းနေသည်အတော်စီးမြင်မမြင်ဖြစ်သည်ဟာတော်တော်တူရအများကြီးနော်တတပက်ဆန်တွေအများကြီးမမစုကြည့်ပါအောင်အေးပါဟာညပါလေဟာညီပါအောင်ရေးကြည့်ပါအောင်မေကိုတူတို့အလှည့်တုန်းကညီနေတော့တတ်တီးလေးသည်သူပစံများကိုမြင်သောအခါမြူးကြလာသည်ခုံပေါက်ခုံပေါက်ဖြစ်လာသည်လက်ခုပ်လဝတိကအော်ဟစ်နေလေသည်20 30 40 45 50 50နဲ့4ချက်နဲ့ငါပြာဟာတတ်တိလေးမင်းအချမ်းစာတော့ဝဲကွကိုတူကဝင်းတာအားရပြောသည်စူမာသည်81ချက်နဲ့54ချက်ကိုစိတ်ထဲတွင်အပြေလွှာပေါင်းနေမိသည်125ချက်နှင့်15ပြားဟာကိုတူကြီးအများကြီးပဲအများကြီးပဲတတ်တီးလေးကြီးတိလား125ချက်စူမာဒီထိုင်ရမမထလက်ကိုကွေးချီဆန့်ချီနှင့်ကနေမိသည်ဖေဖေအတွက်ပစူမမေအတွက်အင်ဂျီစထမင်းစစသည်များကိုစိတ်နှစ်သက်ရာအစဉ်ရွေးချယ်ပြီးဝေနိုင်လိမ့်မည်ဟုစိတ်ကူးနှင့်ယူပြီးမြူသွားသည်စိတ်ထဲတွင်ထမင်းအစဉ်စဲများအင်ဂျီရောင်စုံများသည်ကြည်လွှတ်စော်ကစားနေကြသည်မိမိစိတ်သောအယောင်သည်ခရင်ရောင်ဖြစ်သည်ခရင်သွေးဖျော့ဖျော့လေးများကိုမိမိမြင်လျင်တင်းပြီးစိတ်သွားလေးရှိကြောင်းစူးမှတည်သည်မိမိကိုလုံကြည်ဝယ်ပေးရအောင်အဖြူပေါ်မှာခရင်ရောင်အပွင့်တွေနဲ့လုံကြည်မျိုးစုမိမိစိတ်မှတည်လာကိုတူအဲ့ဟာကတထည့်ဘလောက်လေ80လောက်ထင်နေဟာအများကြီးပဲကိုတူမျက်လုံးပြူးသွားသည်မိမိကို80နဲ့ထမင်ဝယ်ပြီးကတော့လိုက်လျင်ဖေဖေအတွက်45ချက်သာကျွန်တော်မြင်မှုဆစ်ရှုပ်သွားသည်တတိလေးကမူအကျွေပုံကြီးကိုကြည့်ကအစ်စ်နဲ့ကြီးကျင်းနေတော့ကြောင့်ဘာမှဝန်မပြောအားသေးချေအင်းကြီးကဆိုရင်ကိုကိုတူကတစ်ဖက်လက်ကစဉ်းစားသည်ထမိန်နှစ်စားလေးအင်းကြီးစားကတက်တာလိမ့်မည်ဟုမျှော်လင့်တော့ကြောင့်ဖြစ်၏မိမိအတွက်အင်းကြီးစားနှင့်ဖေဖေအတွက်အင်းလေးလုံးကြီးဆိုရင်ရှီတုံးငွေနှင့်အလောတော်လောက်ဖြစ်မည်ထင်သည်ငွေပိုလျင်တော်သည်သည်လူနေလင်ကအခက်ကြုံပြီမိစူးမာတို့၌ထက်ပြီးစိုက်စရာပတ်စံမရှိတော့ကြပတ်စံလှလှလေးဆိုရင်ကော
နွေအင်းကြီးလေးဆိုရင်လည်းကောင်းပါ။အိုးဈေးကိုအသေးချသွားပြီးကြည့်မှတိမ။အဲ့ဒီလိုသွားကြည့်ပြီးမှစိတ်တာရွေ့ဝဲ။အေးဟုတ်တယ်။စိတ်ကူးနဲ့စဉ်းစားနေလို့ကတော့ပို့နေတာပဲ။တန်တီးလေးဒီအခြေပုံကြီးဘေးတွင်ဝိုင်းကြီးပပတ်စုပုံထားသည်။ငါးပြားစီများကိုတိတ်ပြီးမထက်သဖြင့်ငါးပြားစီအနေငယ်သာပါတီအတွက်တော်သေးသည်ဟုဆိုရပေမည်။ငါမှုစီမစီအစားငါးပြားစီများကိုသာထည့်ခဲ့လျင်စုမာတို့၏ငွေအကျွေပုံကြီးသည်ပိုပြီးဖောင်းပွားလာမည်ဖြစ်လေသည်။တတိလေးသည်ငါမှုစီမစီများကိုခွဲပြီးနောက်အလေးစီများနှင့်အပေါ်စီများကိုတစ်ဖက်စီခွဲနေပြန်သည်။တချွင်ချွင်မြည်နေသောပတ်စံတန်းကိုနားထောင်ပြီးပချိုင်လေးပေါ်အောင်ပြုံးနေသည်။ခုတစ်ပတ်ဥပုံနေ့ចောင်းပိရဲ့တော့ဝင်ရအောင်လေဘူးချုပ်စည်းကိုတွားကြတာပေါ့နင့်အခုမှပဲဘုသူ့ကိုပို့ခိုင်းမလို့လေနင်ဝင်တက်သလားတွားတက်သလားဈေးဝယ်တာများခတ်တာလိုက်လို့နောက်ပြီးကိုဘိုးထွေးပို့ခိုင်းရင်ရတာပဲဟာကိုဘိုးထွေးကမေမေတို့ကိုမပြောဘဲနေပါလိမ့်မယ်အာကြီးဇွမ်းမာဒီမျက်မှောင်လေးကုတ်ပြီးအကြံအိုက်သွားသည်ဟုတ်ပါသည်ကိုဘိုးထွေးတိသွားလျင်မေမေတို့ကိုချက်ချင်းတွားပြုတ်မည်ဖြစ်သည်စုမာတို့အနေနဲ့မိမိတို့ကိုလုံးဝမသိစေခြင်း၊ဖြန့်ကနေအံ့ဩသွားစေခြင်းသည်၊ဝမ်းသာသွားစေခြင်းသည်။ထို့ကြောင့်မိမိနာတို့ပေါက်ကြားနိုင်သည့်ကိုဘိုးရစီကလည်းအကူအညီမတောင်းသည်ကဘီကင်းလိမ့်မည်ဖြစ်သည်။ဒီလိုဆိုကိုဟါကိုဘက်စကားစီသွားကြတာပေါ့။မမစုဘယ်သွားမလို့လဲတတလေးလိုက်မယ်။အကျွေပုံနဲ့နစ်နေသောတန်တီးလေးသည်တက်စခန်းထလာလေသည်။ဥပုံနဲ့တွင်တန်တီးလေးသည်ကြောင်ပိတ်သည်ဖြစ်၏။သူတို့စုမာတို့တတိလေးကိုခေါ်၍ဖြစ်နိုင်မည်မဟုတ်ရှူအတားနေစဉ်မိမိတို့အတွက်ဈေးသွားဝင်မှာဖက်စကားနဲ့သွားမှာတတိလေးရဲ့တတားလေးဈေးလိုက်မှာပေါ့ဟာဘယ်ဖြစ်မလဲတားလေးဗရတားရှိမှာပေါ့မဖြစ်ဘူးတတိလေးရဲ့ကိုတူကချက်ချော်လေးပြောလိုက်ပြီးစုမာနဲ့ကိုတူတို့အိမ်မှာပြုတ်ချက်သားကောင်းပြီးဈေးသွားမည်ဆိုပါကမိမိတို့အနေနဲ့ရုတ်တရက်တည်မည်မဟုတ်ချေအိမ်ထဲတွင်အနေမများပဲချက်ထဲတွင်၎င်းဘဘတွင်တို့အိမ်တွင်၎င်းအချိန်ကုန်တက်သောစုမာတို့နှစ်ယောက်ဟိုမှရှိနိုးဒီမှရှိနိုးနှင့်ကြားဆောင်နေကြမည်ဖြစ်သည်တတိလေးပါလင်ကတကယ့်အနေဖြစ်သည်မိမေဒီတတိလေးပြောင်းနေလျင်ချက်ချင်းသိမည်ဖြစ်သည်ထို့ပြင်တတိလေးတဒန်းတန်းနှင့်ဆိုလျင်စုမာရောကိုတုပါပစ္စည်းမရွေးနိုင်ပဲခလေးထိန်နေကြရမည်ဖြစ်လေသည်တတိလေးကလည်းကွာလိန်မာသားနဲ့ကွာမမစုတို့ဝေလာတဲ့ပစ္စည်းကိုတတိလေးကိုအင်းရောက်ချင်းပြတ်မှာပေါ့ဘက်စကားနဲ့ဆိုတက်ကကျန်လူကတိုးနေကျက်ကျက်လိုက်မှာပေါ့အိုကွာကောင်းကောင်းပြောနေတာကိုပြောမရဘူးစွမာဒီခန်းကြီးကြီးလေးပြောလိုက်သည်တတိလေးကမူငိုရော့မြောင်မေးတက်တက်လေးဖြစ်နေသည်သူကိုမျက်မှောင်ကုတ်ကြည့်နေသောစွမာနဲ့ကိုတူးကိုမိမိလေးနဲ့တလေစီကြည့်နေလေသည်တတိလေးကောင်းမှတတိကိုစွမာတီတီအတွက်အတော်ဆိတ်ရှုပ်မိသည်သူလဲချင်တိုင်းမလိုက်ရလျင်ဖူတာဒီကျင်းနေလိမ့်မည်မဟုတ်ချေအတင်းကောက်ကပ်ပြီးလက်ဖြင့်အောင်လိုက်မိပီတီတီဆွေးမျိုးသည်တတိလေးထန်၌ရှိတော်ကြာနေအာပြေးကြီးနှင့်ယုံကလေးငိုချလိုက်ရင်လည်းစူးမာတို့တို့အမှုပတ်မည်ဖြစ်သည်တတရင်ဟောမိမိခေါ်နေတယ်မိမိခေါ်တဲ့ကြားတော်လဲတတိလေးသည်ထိုင်ရမှမထသည်ငွေကြေးအများဆုံးထည့်ဝင်ထားသောအစုရှင်ကိုဈေးဝယ်ရာတွင်တော့ထည့်သွင်းမစင်စားသောအခါတထင်းမင်းကလေးသည်အတော်စိတ်ဆင်ညူနေဟန်ရှိလေသည်တတလိုက်မှာပဲသူစင်နာကိုထက်မှန်တင်ပြသည်စူးမာသည်တတိလေးအားဂမန်ကလန်ဆွဲထူလိုက်သည်ဒေါ်ကြာမိမိခန်းထဲဝင်လာလျင်ပစံပုံကြီးကိုတင်းတွေ့ပြီးစစ်ဆေးကြုံမည်ဖြစ်သည်တတရင်တတိလေးတတလေးလိုက်မှာပဲမိမိခြေတန်းသည်အခန်းနာသို့နီးလာသည်တတိလေးကပိကက်ကက်နှင့်မထူးသေးချေစူးမာစိတ်တူလာသည်ရှင်ခုံလာသည်လိုက်ရမဲဟာလိုက်ရမဲတော်တော်မြင်မြင်တော်တကယ်မှပဲခွိတ်တာတီတတိလေးမျက်နာသည်ယုံမင်းကြည်လင်သွားသည်တကားဝါသို့ပြေးသွားပြီးမိမိအခန်းထဲမဝင်ခင်ဥအောင်ထွက်လိုက်နိုင်လေသည်ဝုံငင်းပြင်ပိတ်သွားသောတကားကိုကြည့်ရင်ကုတုသည်တပြင်းကြီးဟင်းကနေချလိုက်သည်ထို့နောက်အကျွေများကိုလက်ကင်ပေါ်ဝါရဲကျုံထည့်နေသည်ဟင်းတော်တော်ဒုက္ခပေးတဲ့တတိလေးအားကြီးကြကြတယ်ချစ်ကလေး